အားလုံးပဲမင်္ဂလာပါခဲပကြီးလေ့ကျင့်ရမှာအဓိကကြားတဲ့အခြေခံမြင့်လေ့ကျင့်ခန်းတွေကိုရေးဆွဲသွားကြမယ်ဒီတော့ပထမဦးဆုံးအနေနဲ့ကျွန်တော်မြင့်မှတ်ကနေစပြီးတော့ရေးဆွဲလိုက်ရအောင်ဒါကတော့ကျွန်တော်မြင့်မှတ်ကိုဒီအပေါ်ကနေပြီးတော့အောက်ကိုသွားတဲ့အတိုင်းရေးဆွဲရတာဖြစ်ပါတယ်ဒီတစ်ခါမှာဆိုရင်မြင့်မှတ်ကိုပဲဒီအောက်ကနေအပေါ်ကိုသွားမယ်အတိုင်းရေးဆွဲမှာဖြစ်ပါတယ်ဒီခါမှာဆိုရင်ကျွန်တော်တို့ဒီအောက်ကနေအပေါ်ကိုရေးဆွဲရတာဖြစ်ပါတယ်။ဒုတိယမြင်းကတော့မြင်းလဲဖြစ်ပါတယ်။မြင်းလဲဆွဲမယ်ဆိုရင်ဒီတစ်ခါကျွန်တော်တို့ဒီဘယ်ကနေပြီးတော့ညာဘက်ကိုသွားမယ်ပေါ့နော်။ဒါကတော့ကျွန်တော်တို့မြင်းလဲကိုဘယ်ကနေပြီးတော့ညာဘက်ကိုရေးဆွဲခဲ့တာပဲဖြစ်ပါတယ်။နောက်ထပ်လေ့ကျင့်ခန်းတစ်ခုကတော့မြင်းလဲကိုပဲညာကနေပြီးတော့ဘယ်ဘက်ကိုဆွဲရမှာဖြစ်ပါတယ်။ဒါကတော့မြင်းလေးကိုညာကနေဘက်ကိုရေးဆွဲခဲ့တာဖြစ်ပါတယ်။ကဲမြင်းမနဲ့မြင်းလဲလေ့ကျင့်ခန်းတွေပြီးသွားတဲ့အခါမှာနောက်ထပ်လေ့ကျင့်ခန်းတစ်ခုကတော့မြင်းဆောင်ပဲဖြစ်ပါတယ်။ဒီခါဘယ်ကနေညာကိုရေးသုံးရေးဆွဲကြည့်ပါမယ်။ဒါကတော့ကျွန်တော်တို့ဘယ်ကနေပြီးတော့ညာကိုသွားတယ်မြင်းဆောင်ဖြစ်ပါတယ်။ဒီရောက်ဒီမြင်းဆောင်ကိုပဲကျွန်တော်တို့ဒီအပေါ်ဘက်ကနေပြန်ပြီးတော့ဆွဲကြည့်မယ်ဒါကတော့ကျွန်တော်အပေါ်ကနေအောက်ကိုသွားတယ် direction တိုင်းဆွဲရတာဖြစ်ပါတယ်ဒီနောက်ထပ်မြင်းဆောင်တစ်မျိုးဆွဲမယ်နောက်ထပ်မြင်းဆောင်တစ်မျိုးကတော့ကျွန်တော်တို့ဒီဘက်ကိုဆောင်းမယ်ပေါ့နော်ဒီဘက်ကိုဆောင်းမယ်မြင်းဆောင်ဖြစ်တယ်ဒီတော့ဒီဘက်ကနေစပြီးသွားလိုက်မယ်ဒီနောက်ထပ်ဒီမြင်းဆောင်ကိုပဲဒီညာကနေပြီးတော့ပြန်စဆွဲကြည့်မယ်ကဲနောက်ထပ်မြင်းတစ်မျိုးကတော့ကျွန်တော်တို့မြင်းကုန်းပဲဖြစ်တယ်မြင်းကုန်းဆွဲမယ်ဆိုတော့ခါမှာဒီဘယ်ကနေစပြီးတော့အရင်ဦးဆုံးဆွဲကြည့်ပါမယ်ဒါကတော့မြင်းကုန်းကိုဘယ်ကနေစပြီးတော့ဆွဲခဲ့တာဖြစ်ပါတယ်။ရှင်နောက်တစ်ခါညာကနေစပြီးတော့ဒီမြင်းကုန်းကိုဆွဲကြည့်မယ်။ဒါကတော့မြင်းကုန်းကိုညာဘက်ကစပြီးတော့ရေးဆွဲခဲ့တာဖြစ်ပါတယ်။နောက်ထပ်လေ့ကျင့်ခန်းတစ်ခုကတော့မြင်းကွက်ပဲဖြစ်ပါတယ်။ဒီခါမြင်းကွက်ကိုဘယ်ကနေစပြီးတော့ဆွဲကြည့်ပါမယ်။ဒါကတော့မြင်းကွက်ကိုဘယ်ကနေစပြီးဆွဲခဲ့တာပဲဖြစ်ပါတယ်။နောက်ထပ်လေ့ကျင့်ခန်းတစ်ခုကတော့မြင်းကွက်ကိုပဲညာနေစပြီးတော့ဆွဲမှာပဲဖြစ်ပါတယ်။
ဒါကတော့မြင်းခွက်ကိုညာနေစားပြီးဆွဲခဲ့တာဖြစ်ပါတယ်နောက်တဲ့မြင်းတစ်မျိုးကတော့မြင်းကွေးဖြစ်ပါတယ်ဒီမြင်းကွေးကိုတော့ခီးဥပတ်မြင်းလို့လည်းခေါ်တယ်ပေါ့နော်ဒီမြင်းကွေးကိုကျွန်တော်ဒီအပြင်ဘက်ကနေစပြီးတော့ပတ်ဆွဲကြည့်ပါမယ်ဒါခီးဥပတ်မြင်းကိုအပြင်ဘက်ကနေအတွင်းကိုပတ်ဆွဲရပဲဖြစ်ပါတယ်ဒီကပါဆိုရင်ဒီခီးဥပတ်မြင်းကိုပဲအတွင်းကနေအပြင်ကိုပတ်ပြီးဆွဲကြည့်မှာဖြစ်ပါတယ်ဒါကတော့ခီးဥပတ်မြင်းကိုအတွင်းကနေအပြင်ကိုပတ်ပြီးတော့ဆွဲခဲ့တာပဲဖြစ်ပါတယ်ကဲဒီပုံတွေကတော့ကျွန်တော်တို့ဒါအခြေခံမြင်းလေ့ကျင့်ခန်းတွေပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာဆိုရင်ကျွန်တော်တို့ထပ်တိုးပြီးတော့ထပ်တိုးထားတဲ့မြင်းလေ့ကျင့်ခန်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီ channel လေးကို like and subscribe လုပ်ခဲ့ပေးပါအားလုံးပဲကျေးဇူးတင်ပါတယ်နော်